ငငယ်လေးတုန်းကတော့နည်းနည်းဟိုကဖြစ်တာပေါ့ကလေးဆိုတော့ကိုလိုချင်တဲ့ပုံရအောင်တွင်းရတာပေါ့အဲရှစ်တန်းလောက်ကစပြီးတော့ရသူအကုန်တိသွားတယ်ရှစ်တန်းမတိုင်ခင်ကတော့အရိုက်လဲခံရတယ်ပုံသွင်းတော့ခံရတာဟာဒါသူတို့အိုးကောင်းခြင်းစကပုံတော်ရှိတယ်အိုးကောင်းခြင်းနာနာရရဒါသူ့ကိုတော်စီခြင်းတက်စီခြင်းဖြစ်စီခြင်းအကြမှုလဲဟိုတယောက်တည်းသွားထားခဲ့လဲသူစိတ်ချရတယ်အမနေပြီထွက်ပြီဆိုသူ၁၀တန်းဘာညာတော့အိမ်မှာတယောက်တည်းသူ့ဘာကိုချက်စားသူ့ဘာသူနေခဲ့ရမလေးတိတိလေးတော့ဆို6တောက်လေးစအောင်6တောက်စရမဘာလုပ်လဲသမီးလောင်ဒီနားတော့လောင်သမီးကလိမ်ပါတယ်နော်အဲ6တောက်ကမလိမ်ပါဘူး6တောက်ကိုအဲ့နဲ့ထူပါလုံးဝမစောင့်တော့တော့ဆိုတာပြီးသွားလေတစ်ခါပဲတမင်ငါပါအဲဒါနှစ်တိုင်းပေါ့အစီအဝံထုတ်ပြီးတော့လေအဲ့ဒါလာထုတ်တာပေါ့ရပေါ့ပေါ့ပေါ့ဆိုအခုအပူလိုက်နေဖြစ်နေမဝင်နိုင်တော့ဘူးအဝတ်စားကိုမကတ်နိုင်တော့ဒီနေ့စံပါတယ်နောက်စီပါတယ်ကျွတ်တွန်ဤပဲမတတာဟဲ့မမေကပဲခေါ်ကောမင်းဘဲသွားသွားအမြင်ခေါ်လိုက်ကြဦးတကောင်းကောင်းအဲ့လိုလုပ်ပေးတာကောင်းပါတယ်ဟိုဘယ်လိုခေါ်မလဲအစင်အခုကလည်းစီးပွားရေးရအရန်ကြက်ကြရလေအလိုရေဟိုဟာတစ်ဖက်တစ်လမ်းနေဖြည့်စည်းပြီးတယ်ဆိုတော့ဘယ်လိုခေါ်မလဲကောင်းတော့ပေါ့အဆင်ပြေတာပေါ့ကျေးဇူးလက်တင်ပါအာကူရတယ်အာကူရတယ်သူကယောက်ျားလေးတယောက်ကိုအာကူရတယ်ဆိုအာကူရတော့ပါတယ်ဟုတ်တယ်လိုက်တယ်ဘယ်တော့သွားအဲ့အပြင်ထွက်ပြီဆိုလို့ရှင်အဲ့ပျောက်သွားရေးဆိုရင်မိမမလည်းမမလည်းဆိုမှာဖုန်းဆက်ရေးလှမ်းပြီးတော့အဟိုနာနေနာသွားလို့ရှင်အဲ့ဘယ်တော့သွားပါတော်တော်များများဆရာပဲလိုက်ဖြစ်တာဟုတ်စိတ်မချဘူးဆိုတာအဲ့လိုနည်းနည်းဆိုတာအဲ့လိုဟိုအရင် serious ဖြစ်တဲ့နေရာမှာပါတော့လေအဲ့လိုတခုခုဖြစ်မှာဆိုလို့စိတ်ပူတာစိတ်ပူတာအဓိကစိတ်ပူတာပါပဲဟုတ်တက်လက်ကြီးနေပြီဆိုရှိရရှိရတဲ့အိမ်မှာကိုကခလေးဖြစ်တယ်သူကလူကြီးပေါ့မင်းဟိုတနေ့အရင်ဖြစ်တာဘယ်လိုမျိုးလဲအမမဖြစ်သွားဟုတ်တယ်အမဆိုးတယ်တကယ်တည်းသူ့ပေါ့ရစ်ရှင်လို့ရှင်ဂျပန်ပြီးရစ်တာခွင့်မခွင့်လုံးလုံးမမရမိမနဲ့တားလို့ပြီးဆိုခွင့်လို့ရပါပဲလေအဲကြရင်တော့တခါကြရင်တော့ဟိုတနေ့ကပြောတော့မလုံနဲ့လို့ကြာလို့ရှင်လို့လူကလို့ကြောင်တောင်ဖြစ်သွားလိမ့်မယ်မရစ်ပါနဲ့လို့အရင်ကြီးလို့အဲ့မှာနောက်ကမလုတော့ဘူးတဲ့ထိမ့်ပါမယ်လို့ပြောတာဟဲ့အနောက်ကသွားလို့ရှင်နောက်ကလိုက်ပြီးပြောတာအိမ်နောက်ဝေးထွက်လည်းမရဘူးတော်ပြီးချက်မဖြစ်အောင်လို့ပေါ့နော်အိမ်နောက်ဝေးထွက်သွားရင်မင်းကဘာဖြစ်လို့ထွက်သွားရလဲအဲ့လိုက်လာအောင်နောက်ကလေငယ်လေးကဖြစ်နေကြအောင်လို့ပြောအဲ့လိုကြောက်လေကိုကကိုပြောရတဲ့ကောင်နားထောင်စီချင်တယ်ပေါ့အဲ့အဲ့လိုလူကခွဲလိုက်မှအစင်မြင်မှလည်းရန်ဖြစ်နေမရအောင်အနောက်နေလိုက်ရအဲ့ကြောင့်လို့ရှင်လေမဟုတ်ဘူးအိမ်ရှိသွားသွားလိုက်ပါသမီးလေးဒီနောက်မှနေလိုက်မယ်မဟုတ်ဘူးနင်ကဘာလို့ငါ့ကိုတွန်းတာလဲအဲ့အဲ့လိုမျိုးကြီးအန်တကယ်ပဲဟုတ်တယ်လေစိုးစရာလူမရှိဘူးထားပါရီစားထားခိုင်းပါရဲ့ထားပါတော့ဒီမှာထားရီစားမယ်စိုးပါတော့ဟုတ်တယ်အရန်ပြန်ပြန်ထိုင်းရရင်ဒါဘာလို့လဲဆိုတော့သူကအရန်လေတခုဆိုရင်ဟိုစိတ်ကသူကနှစ်ယောက်လုံးကစိတ်ကအရန်ကြီးရဲမှာပါပါလေသူကမင်းကလေရစ်တာအဲ့ရစ်တာလေအရင်ကတအားရစ်တာရစ်တော့ခါကြောင်ပြောမေးကိုကရီစားထားခုရီစားကိုပဲရစ်ပါလားလို့တမီးမရစ်ခံနိုင်ဘူးလို့တမီးရစ်မခံနိုင်လို့တမီးရီစားတော့မထားဘူးမေးရဲ့လို့မေးတိုင်ခံနေတာမဟုတ်သေးဘူးရစ်ပါစေရစ်တော့လည်းခံရအောင်မို့ဒါပဲရှိတာဟိုတလားတော့ဟိုစီးပြီးတစ်ခုမှာတူတူရိုက်ဖြစ်တယ်အခုတော့ဟိုပြောထားရနေတော့ရှိရပေါ့နော်အဲ့အိုင်ဖြစ်သွားရင်တော့ရိုက်ဖြစ်မှာပေါ့ဟုတ်အေး तू ကငငယ်လေးရဲ့ရိုက်ဘူးလား तू ကငငယ်လေးရဲ့ရိုက်ဘူးတယ်တန်းနှစ်တန်းတော့ကနှစ်တန်းတော့ကြတော့တီငယ်ပေါ်ပါပေါ့ယောက်ျားလေးတို့ကကဒုံးလေးနဲ့ဟိုတောင်ငယ်တော့အဲပြီးတော့နောက်ကိုရမ်းမှာဆယ်လီဂျုံတင်ကားကြီးသူမတင်မေးစရာမလိုပါဘူးကလေးတွေကဘယ်လိုခေါ်မလဲတဲလန်လေးရှိကြတယ်တင်မေးစရာမလိုအခုဒီကားလေးမှာလည်းနေရာလေးနည်းနည်းဟိုကဖြစ်တော့ဝင်ရိုက်ပေါ့လူရိုက်ချင်လို့ရှင်ဆိုတော့အမတို့ဆလမ်ရိုးလေးမှာအမွေကားထဲမှာသူဝင်ရိုက်ထားတယ်မင်းသမီးဆိုတာတဲ့မင်းသမီးဆိုတာကလည်းတရုတ်ဆောင်ကောင်းပါလေတရုတ်ဆောင်ကောင်းတယောက်ပဲဖြစ်စေချင်တာပေါ့တရုတ်ဆောင်ကောင်းလို့ရှိရင်သူ့ဘာသူအတိမတ်ပြုခံရတာပဲအဲ့လိုမျိုးမေးရတော့ဘာလုပ်ပေးနိုင်လဲအိုက်တင်သဘောအရဒါပဲထောက်ပံ့ပြောတော့ဘယ်လိုပေါ်မလဲအကူညီပေးနိုင်မှာပဲကျန်တဲ့ supporting အောင်တိတ်မဖို့ပါမဖြစ်ဘူးလုပ်ပေးဖို့ပါပေါ့လေ support လုပ်ပေးဖို့ကတရုတ်ဆောင်ကနဲ့ပတ်သက်ပြီးအခု तू ကတင်နန်းတက်ပါတက်အဲ့ဒါမှလည်းကုန်နိုင်ရရှိတယ်တင်နန်းဒါထောက်လျှောက်တက်နေရငါတော့ဆိုဖြည်တာ chef ဆိုရဲ chef တက်လိုက်ပြန်ပြီအဲ့မှာတခါပြီးွားပြန်ပြီအခုမျိုးစုံတက်အခုအင်္ဂလိပ်စာတက်အနုပညာကြဒီဝါသနာပေါ့နော်ဘွားကြတော့ဆိုရင်တကယ်တကယ်အနုပညာလောက်ကလည်းအမကန်နဲ့အများကြီးဆိုင်တာကိုစမ်းနဲ့ကန်နဲ့အကယ်၍ဘလောက်ပဲကြိုးစားကြိုးစားစမ်းမှာပါလို့ရှင်ကြဘလို့မဖြစ်လာဘူးလीမဖြစ်လာတော့အကယ်၍အဲ့ဟာကို
မလုပ်ဖြစ်ဘူးဆိုလို့ရှင်ဒီဘက်မှာကိုအတွက်အဆင်ပြေနိုင်မယ့်အလုပ်တစ်ခုကို packet plan ထားရပါဘောဟုတ်အဲ့လိုပါပဲဟုတ်ဟုတ်ဟုတ်တော်တော်များများဒါသမီးတိုင်းရဲ့အဲဘယ်လိုပြောရမလဲဆန္ဒပဲပေါ့နော်အဲ့အိမ်မှာပဲအဲ့လိုမျိုးအေးစိနေပြီးတော့အဲ့လိုဟိုဘာလို့လို့အကုန်ဖြည့်ဆည်းပေးနေတာပေါ့ဟုတ်အငင်းငယ်ရပါဟောလိုက်တည်တယ်အကုန်ဟိုကအပြင်ထွက်တာအစတခုဆိုအမေအတွက်မုတ်တွေပါရအစအမေကဘာကြိုက်တက်တယ်ဆိုတော့သူတည်ရအပြင်ထွက်ပြီးဆိုမမေးရောက်လာတာ ਨੇ မပိုင်ကောက်တယ်မပိုင်ကောက်တယ်အရင်တော့ဟိုအရင်တော့ကြာကွာဒီလားပုံမှန်ဆိုရင်ဟိုကပတ်စံအစုပြစ်တော့ရတယ်အခုနောက်ပိုင်းကျတော့တခါလေကျရင်လက်ထဲပတ်စံမပါသွားတဲ့အချိန်မှာငင်းကငါအတွက်ကြာမုတ်တွေတော့မွဲလာတော့ဘူးတွေပါအဲ့လိုပြောအာဝယ်လာရတယ်ခုဆိုလို့ရှင်အမဟုတ်ရအဲအောင်ကောက်ပြီပြီးရင်စားရလည်းမဟုတ်ဘူးတခါလေကြရင်သူဝယ်လာအဲ့လိုလူချင်းလားငငယ်လေးတဲ့ကငငယ်လေးတွေကဟိုဟာဖြစ်ပါတယ်တော့ပါတယ်ကိုလည်းသူ့အတွက်နဲ့ပတ်သက်ပြီးတော့ဘယ်လိုစိတ်အရညံ့ရတာပဲမရှိဘူးဟိုသူ့ဘက်သူလည်းသူထိန်းနိုင်အဲ့လိုသူလိုက်ထိန်းနေရတဲ့ကလေးတွေမှမပါဘူးနော်ငငယ်လေးတုန်းကတော့နည်းနည်းဟိုဟာဖြစ်တာပေါ့ကလေးဆိုတော့ကိုလိုချင်တဲ့ပုံရအောင်တွင်းရတာပေါ့အဲရှစ်တန်းလောက်ကစပြီးတော့သူအကုန်တိသွားတယ်ရှိတယ်မတိုင်ခင်ကတော့အရိုက်လဲခံရတယ်ပုံသွင်းတော့ခံရတော့ဟာဒါသူတို့အိုးကောင်းခြင်းစကပုံတော်ရှိတယ်အိုးကောင်းခြင်းနာနာရရဒါသူ့ကိုတော်စီခြင်းတက်စီခြင်းဖြစ်စီခြင်းအကြမှုလဲဟိုတယောက်ထဲသွားထားခဲ့လဲသူစိတ်ချရတယ်အမနေပြီထွက်ပြီဆိုသူ၁၀တန်းဘာညာတော့အိမ်မှာတယောက်ထဲသူ့ဘက်ကိုချက်စားသူ့ဘက်ကိုနေခဲ့ရတာဟာသူ့ဘက်ကိုအောင်းနေကိုရောင်ဆိုလို့ရှိရင်အဲ့လိုဟိုတယောက်ထဲဆိုနေရမှာမဟုတ်သေးရမလားသူ့ဘက်ကိုရအောင်ဖြေနှစ်ချင်းပေါက်ပဲဆဲတယ်ကြိုက်တယ်ငငယ်တော့အဲ့လိုမျိုးဘာလို့လဲဆိုတော့နည်းနည်းအစားကလည်းအဲ့လိုငငယ်တဲ့အဲ့လိုပြန်ပြန်ပြောနှမ်းထောင်ပြင်းအဲ့လိုမျိုးတခုမကြိုက်ပြန်ပြန်ပြောရဲ့အချင်းရရှိရဲ့အဲ့လိုဘာဖြစ်မေးရလဲဘာလို့အဲ့အဲ့ကြားလို့ရှင်အကျုံးပြီမတော်အမေကတော့အခုအချိန်ကြီးပေါ့ကွာဘယ်လိုခေါ်မလဲအမေကိုတခုပြောလိုက်ပြီဆိုအမေမားသည်ဖြစ်စေမန်သည်ဖြစ်စေအမေမှန်တယ်ပဲအာမမေရလဲဆိုတာကိုမပြောရဲဘူးမိမိရလဲဆိုအနားမှာရှိရတာရလွင့်လာပြီအစားအကြမိမိရလဲနေမှာပါဘောမပြောရဲအကြမသူ့ကိုလည်းအဲ့လိုမပြောစေချင်ဘူးအဲ့လိုမျိုးလေးပေါ့မလေးတိတိလေးတော့ဆိုချက်တော့တွေစအောင်ချက်တော့စအောင်မပါလို့လဲချက်တမီလောင်ဒီနားကိုလောင်တမီကလိမ်ပါတယ်နော်အဲ့ချက်တော့ကမလိမ်ပါလားချက်တော့ကိုအဲ့နဲ့ထူပါလုံးဝမဆောင်တော့နောက်ဆိုတာပြီးသွားလေတစ်ခါပဲသူကြောက်သွားတယ်တစ်ခါပဲအဲ့လိုမျိုးလေးပေါ့ဆိုးတယ်ဆိုးတယ်တဲ့လေးနဲ့စောင့်နေတော့ချက်ချောက်ကလေးကိုမလဲကြီးလာတော့မရိုက်တော့ပါဘူးဘာလို့လဲဆိုတော့ဟိုစောင့်နေနေတက်ကြီးလာလို့နေတူရယ်ငငယ်တော့ကတော့ဟိုဘာလဲအဲ့လိုစောင့်စောင့်စောင့်အောင်အောင်နေတာလောက်တယ်အဲ့လိုပြောဟိုတကားကိုထုံးခနဲ့ပိတ်တာတို့ဘာအဲတတိတလောက်လောက်ပေါက်စီလေးတွေလောက်တယ်စိတ်ရမ်းကြီးရငငယ်တွေကမရဘူးအဲ့တော့ဟိုလူလူများနဲ့ဆက်ဆံရတဲ့အချိန်မှာပေါ့နော်ကိုယ်ကောင်းအောင်အကျင့်ကောင်းတဲ့အကျင့်ကြီးပေါ့နော်ဟိုဖြစ်လာအောင်ပဲဆုံးမပေးလို့ပဲတွေ့ရဖို့စိတ်ကြီးရတာအတူပဲစိတ်ရမ်းကြီးရယ်ပြီးရရင်ဟာတော်တော်များများတူပါနော်တူပါတူပါရယ်အရင်ကြီးအဲ့လိုမတူတာမရှိပါဘူးရည်စရာမပေါ့အဲ့လိုဆန်းအောင်တော့ဆန်းအောင်တော့ရနော်ဟိုပါလေသွားကြအရှင်းဆုံးပြောရရင်ညရင်အရန်ခုန်တာဆယ်တန်းเซรั่นဖြည့်ပြီးအောင်စင်းထွက်မယ်ဆိုတော့ညီညာအဲဆန်းအောင်ကောင်းကောင်းမဖြည့်တာဘူးနော်ကောင်းကောင်းဖြည့်တာအဲ့လိုမျိုးတခုလွှဲချောင်းအောင်မကြောက်တာကြောက်တဲ့ချိန်မှာမရိုက်နေရအာဆလန်တွေပဲလိုက်ပြအဲအဲ့ဆလန်တွေရိုက်တယ်အဲ့ထဲမှာကိုကလူတက်ရတဲ့ဟာအနက်ဝတ်စုံမျိုးပေါ့အဲ့မှာလေးကားထဲမှာထိုင်မျော့လေးရင်းနေခုံတာသူ့ဆရာကိုမေးတဲ့အချိန်မှာ तू ကဘယ်လောက်ခုံတော့မဟုတ်ဘူးကိုကအတကုံခုံနေရသလားသူ့လည်းပြောထားတယ်မေးရတစ်နှစ်တည်းနဲ့အောင်လို့ပြီးတော့ဘာညာပြောထားတယ်ဒါပေမဲ့အောင်မယ်လို့တော့ဟိုကဖြစ်တယ်အဲဒါမဲ့အဲ့လိုပေါ့အမတ်အိမ်ရအမတ်တရားပဲတော်တော်ခုံတာတာမင်းညောက်ကလေးလက်တည်းအလဲဆိုဆောင်းလဲဆောင်းလဲနောက်တစ်ခါပြန်မတက်နိုင်ဘူးပြီးသွားလို့ရှင်ဆန်းဆိုတာတနည်းနည်းစရိတ်တရားရမ်းကြည့်ရလေဒါပေမဲ့အဲ့ချိန်မှာပဲဟိုနှစ်ချက်ပေါက်အောင်လုပ်ပေးနိုင်တော့ကိုကိုကလည်းနည်းနည်းတော့ confidence ရှိရပါပေါ့တော်တရားစကန်သွားချင်တာမင်းကအဲ့လိုမျိုးနည်းနည်းသွားဟိုလူများရင်မကြိုက်ဘူးလေသွားချင်တယ်အရင်နေ့တော့ပြောရနော်တော်သွားဦးတဲ့အခုဒီနေ့လည်းငွေဆောင်သွားမယ်ဆိုတော့မရဘူးကို့အိမ်မှာပဲအဲ့ဖျားလေးရှိမှကို့ဘာကိုအေးစစ်ထိုင်ရှိကိုတာကဘာမှမရှိဘူး noise မရှိဘူးလေအဲအဲ့ဒါကိုနှစ်တက်တယ်ဖျားသွားရင်တော့ဖျားမှာတန်ရှင်းရပဲတွားလုပ်တယ်ကားရဲမရှိတဲ့နေပါညာဆိုရင်တွားလုပ်ရင်တော့အိမ်မှာအပီးရှိကိုတယ်မနေ့ပိုင်းမနေ့ရှိကိုပြီးတော့မှဖျားမှာအဲ့တန်ရှင်းလုပ်ကြီးပဲ light လေပေါ့အဲ့ထောင်းနိုင်တော့နိုင်အဲ့လိုမျိုးလေသူလည်းခေါ်ခေါ်ဝါတာမိညာပေါ့ကျန်ပြိတ္တကြီးအခုပြောချင်တာအခုလောလောဆယ်ကတော့အပူတိုင်းနေဖြစ်နေလို့
ယူဆိုင်ကြပါတက်နိုင်အပြည့်မထွက်ပါနဲ့အိမ်ထဲမှာပဲနေကြပါအာဟိုအခုလည်းအေးအေးလေးဟိုရုပ်ခနဲ့ဝင်ပြီးထွက်တာပဲမလုပ်ကြပါနဲ့အာကျမ်းမာရေးယူဆိုင်ကြပါဒီတကြံနှစ်တစ်ကစပြီးတော့အာစိတ်သွားတိုင်းကူပါကြပြီးတော့လူဝဆန္ဒပြေဝကြပါမီပြောသလိုပဲပေါ့နော်ကျမကြီးဆက်ရအကူဆိုင်ကြပါပြီးွားရင်နှစ်သမအဲနှစ်သမစပြီးတော့ပေါ့နော်ဆင်ချမ်းသာကိုကျမနဲ့ဆက်ဆက်ရအောင်လို့ဆင်ပြေကြပါစီလို့ဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်